ဒီကနေ့ညမှာရှေ့မြိုင်ကစားသွားကြမယ် Europa League Qualification ပွဲစဉ်7နဲ့ပါဖို့ပွဲကြို30ချက်မင်္ဂလာပါအခုဗီဒီယိုလေးမှာကတော့ဒီနေ့ကြာသပတေးနေ့ည7ခွဲမှာရှေ့မြိုင်ကစားသွားကြဖို့ရှိနေတဲ့ Europa League Qualification ပွဲစဉ်တစ်ပွဲဖြစ်တဲ့7နဲ့ပါဖို့ပွဲစဉ်လေးကိုပွဲကြို30ချက်လုပ်ပေးသွားမှာပဲဖြစ်ပါတယ်ဆိုတော့30ချက်မလုပ်ခင်ကျွန်တော်ရဲ့ Tele Free Channel လေးမှာကတော့ဒီနေ့ညမှာဆိုလို့ရှိရင် Europa League ပွဲစဉ်တွေလည်းအများကြီးရှိတယ်။ Conference League ပွဲစဉ်တွေလည်းအများကြီးရှိတာဖြစ်တဲ့အတွက်ကျွန်တော် channel ပွဲစဉ်လေးတွေကိုတော့သုံးသင်မောင်းလေးတွေကျွန်တော်နှစ်ကတ်လောက်ထိအနည်းဆုံးတွဲပေးသွားမှာဖြစ်တယ်ပေါ့နော်။ဒါကြောင့်မလို့မကြွမ်းသလို join နေတဲ့ညီကိုတွေကတော့ကျွန်တော်အကောက်ဝဲဟောထဲမှာဝင်ရောက်ကြည့်ရှုလို့ရပါတယ်ကျွန်တော်အနေနဲ့ဘိုင်ယုံလေးမှာရေးပေးထားတယ်ပေါ့နော်။ဆိုတော့ကျွန်တော်ဒီနှစ်သိန်းရဲ့ကျွန်တော်တို့ကိုကလပ်အစေတန်းရာကိုအရင်ဆုံးကြည့်ရအောင်ပေါ့နော်။ဆို7ဘက်ကတော့ကျွန်တော် Australia League ကလပ်အသင်းတစ်ခုဖြစ်ပြီးတော့ပါဖို့ကတော့ကျွန်တော် Cyprus ကလပ်အသင်းတစ်ခုဖြစ်တယ်ပေါ့နော်။ဆိုတော့7ဘက်ကတော့ Europa League Qualification ပွဲစဉ်ကိုခုမှစတင်ရှင်မှန်ကစားမှာဖြစ်တယ်ပေါ့နော်ဆိုတော့ပါဖို့ကတော့ကျွန်တော်တို့ပထမတုန်းကကျွန်တော်တို့ Europa League ပွဲစဉ်ကျွန်တော်ရှေ့မှန်ကစားခဲ့ပြီးပြီပေါ့နော်အပွဲစဉ်မှာတုန်းကတော့ကျွန်တော်တို့အဝေးကွင်းရလေ 2-0 ဆိုတော့ရလနဲ့ရှုံးပြီးကမှအိမ်ကွင်းမှာဂိုးပြတ်ခြေပြတ်အနိုင်ရယူခဲ့ပြီးတော့ဒီနောက်တစ်ဆင့်ကိုတလန်းလာခဲ့ခြင်းဖြစ်တယ်ပေါ့နော်ဆိုတော့ပါဖို့ကတော့ကျွန်တော်ခန်းစစ်ကိုအဓိကအသားပေးပြီးစော့တဲ့အသင်းတစ်သင်းဖြစ်တယ်ပေါ့နော်ဆိုတော့အဝေးကွင်းဆိုလို့ရှိရင်ပိုဆိုးတဲ့အဝေးကွင်းဆိုလို့ရှိရင်ခန်းစစ်ပိုင်းကနည်းနည်းလေးတောင့်တဲ့အသင်းတစ်သင်းဖြစ်တဲ့အတွက်ကျွန်တော်ခန်းစစ်ပိုင်းကတော်တော်လေးကမှကောင်းတယ်ပေါ့နော်အိမ်ကွင်းဆိုလို့ရှိရင်တော့နည်းနည်းလေးဖွင့်ပြီးတော့ကစားတဲ့အသင်းတစ်သင်းဖြစ်တယ်ဆိုတော့7ဘက်ကတော့ကျွန်တော်တို့နဲ့အနည်းငယ်မစိမ့်တဲ့အသင်းတစ်သင်းဖြစ်တယ်ပေါ့နော်ဒီအသင်းကကျွန်တော် Australia ကလပ်အသင်းတစ်ခုဖြစ်တဲ့အတွက်ကျွန်တော်အစိတ်ရှိတယ်ကျွန်တော်အသင်းတစ်သင်းဖြစ်တယ်ဆိုတော့အာရှရဲ့ခြေချိုးပေးမှုရကြည့်မယ်ဆိုလို့ရှိရင်တော့7နေမယ်ဆိုလို့ရှိရင်တော့နှစ်ဂိုးသွင်းမှာအပြည့်အဝပျော်ရွှင်ခွင့်ရမှာဖြစ်တယ်တဂိုးနဲ့နိုင်ရင်ကျွန်တော်တို့တဝက်လောက်ပဲပျော်ရွှင်ခွင့်ရမှာဖြစ်တယ်ပေါ့နော်ဒါကကျွန်တော်တို့မှန်ကန်မှုရှိတယ်လို့ပဲကျွန်တော်အနေနဲ့တော့ပြောချင်တယ်ပေါ့နော်ဒီအသင်းနဲ့ဒီအသင်းကိုဒီလောက်ထိပဲဖွင့်ပေးရမယ်လို့ကျွန်တော်အနေနဲ့တော့မြင်တယ်ဒါကြောင့်မလို့ကျွန်တော်ကတော့ဒီပွဲစဉ်မှာကတော့7ကိုပဲဆက်လက်ပြီးတော့အားပေးခြင်းနဲ့7တို့အနေနဲ့ကျွန်တော်တို့အိမ်ဝင်းပထမအကျော်ပွဲစဉ်မှာတေချာပေါက်အနိုင်ကစားလိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆတယ်ပေါ့နော်ဒီပွဲစဉ်ကိုကျွန်တော်အနေနဲ့ 1-2-0 လို့ result မျိုးကိုခံမှန်းတယ်ပေါ့နော်ပါဖို့အနေနဲ့ကျွန်တော်ဂိုးရဖို့အရန်ကြီးမလွယ်ကူနိုင်ဘူးလို့ကျွန်တော်အနေနဲ့တော့ယူဆခြင်းပါတယ်ဒါကြောင့်မလို့ဒီပွဲစဉ်လေးမှာတော့7 body လေးကိုပဲရွေးချက်ပေးခြင်းပါတယ်ကဲညီတို့အနေနဲ့ညီကိုတို့အနေနဲ့အကြိုက်တူမှာ like ကိုစားပါအကြိုက်မတူလို့ရှင် back cam ပေါ့နော် channel ပွဲစဉ်လေးတွေကိုတော့ကျွန်တော်ရဲ့ Tele Free Channel လေးမှာမောင်းတွဲလေးတွေအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကဲဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးကြတဲ့ညီကိုတယောက်ဖြစ်စီတိုင်းကိုကျေးဇူးတင်ကြောင်းပြောကြိုင်းနေပဲဗီဒီယိုလေးကိုဒီမှာရန်နာကြပါတယ်